อารมณ์ไม่แม่งแล้วเนาะอะคือดาเมตติ้งไลน์เนี่ยบ่ดินี้สุดท้ายตัวนี้จ้ะรอเต็งวินเจนเนี่ยน้ําเลยเลยตัวนี้โหดินี้ลาไปแล้วเปียปะไปแล้วเนาะมีเต็งไลน์เนี่ยมาคําว่ายောက်ตัวบ่เนาะคราวนี้ရှင်ปะไปมิวจรเราดิก็ดีซีบัวเองมาต้องอย่าบันเนี่ยมันบ่าวินไลน์มั้ยส่วนนะมาดิจรเราปะไปมั้ยคราวนี้เล่นทันหน้าเว็บไซต์จรเราเปลี่ยนยามเนาะเล่นทันหน้าเว็บไซต์ก็บาเลยจรเราနိုင်ငံတကာเนี่ยလုပ်လုပ်လို့ရတယ်ဟု
အဲ့တော့ဗျဓာပြင်ကိုမှာဟိုခေတ်ကွန်ပျူတာလေးထားလိုက်နော်โอเคဓာပြင်ကိုမှာကျွန်တော်တို့ကတော့ရပန်းတဲ့အသိဝင်ပြီးဆိုရင်အတမကန်ကြီးတသိမ်းပတ်ပြန်ရသေးတယ်ဗျအတမကန်ကြီးတသိမ်းပတ်ဆိုတာကဘာလဲအတမကန်ကြီးတသိမ်းပတ်ဆိုတာကလေကျတော့ကျွန်တော်တို့အသိဝင်မယ်ဆိုရင်အမွေပေးတဲ့သူနာမည်အသိဝင်ဘာလို့အမည်ပြောပြပြီးမယ်နော်အသိဝင်ရင်မိမိရဲ့တရားဝင် password တော့မပေါ်တယ်နော်စသဖြင့်လိုအမ်းမယ်ပြီးရင်ကိုအမွေပေးတဲ့သူလိုအမ်းမယ်နော်အဲ့ပြီးရင်ကိုရဲ့ဖုန်းနံပါတ်လိုအမ်းမယ် ဒီချက်လက်နဲ့ကျွန်တော်အသိဝင်ရအဲ့လိုအသိဝင်ခုနကျွန်တော်ပြောလိုက်တဲ့300ဗတ်နော်ကျွန်တော်တို့ပေးသွင်းပြီးအသိဝင်ရတယ်အဲ့လိုအသိဝင်လိုက်ပြီဆိုဘာပြင်ရလဲခုနကျွန်တော်ပြပေးတဲ့ အဲ့တော့ပိန်မရမှာနော်ဟုတ်ပြီအဲ့တော့အတ္တမာဂဏီတသိမ်ပတ်ပြင်ကိုမှကျွန်တော်ဘာပြင်ရသည်လဲဆိုရင်ခုံနီမှာထုတ်လုပ်တဲ့ပစ္စည်း product ပေါင်းအားလုံးကိုလည်းမိတ်ဆွေတို့ကနေလက်ကားအစင်းနဲ့ဝယ်ယူခွင့်ရရှိမယ်ဒါတော့ဗန်းတဲ့အသိဝင်ပြီးနော်ပြီးပြီဆိုရင်ဘာထပ်ရရှိဦးမယ်ဆိုရင်မိတ်ဆွေတို့ဒါအလောက်ဆက်လုံးမှာဖြစ်တဲ့ခါကျတော့အလောက်လုံးရင်ဘာသူမှမဆူမတက်ဘူးအ
ွေကတိလိုက်ပြီဆိုရင်ကျွန်တော်တို့ကြိုင်နေတတ်တယ်ဆိုရင်ကိုကမြန်မြန်ဆန်ဆန်ဝင်အောင်လုပ်ကင်ဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့ဒီစီးပွားရေးမှာကျွန်တော်တို့ကရောက်ရှိလာတယ်ဆိုတာတယောက်တည်းမိုးပေါ်ကြပြီးရောက်လာလို့မရဘူးမိတ်ဆက်ပေးတဲ့သူရှိမှကျွန်တော်ဒီစီးပွားရေးတွေကိုရောက်လာချင်တယ်ဟုတ်လားအဲ့ဒါလို့ရောက်လာကြတဲ့အခါမှာကျွန်တော်ပြောပြပေးမယ်ဗျာ။နော်ဘာကြောင့်မလို့အရင်ဆုံးလောက်တဲ့လဲဆိုတဲ့အရာကြီး။အဲ့တော့ကျွန်တော်တို့ကဥပမာမိတ်ဆွေနာမည်ကဥပမာနော်ဒီကညကိုကြည့်နေတာကဘာတူလဲ။ကျွန်တော်နာမည်မပြောတော့နော်။အဲ့တော့မိတ်ဆွေနာမည်ကဥပမာမောင်ဖြူဆိုတာဆိုနော်မောင်ဖြူ။ဆော့ပင်ဖြူ။ Okay, thank you. နောက်နာလီပါ။ဟုတ်ပြီ။မောင်ဖြူအခုနာမည်ကမောင်ဖြူပေါ့တော့အခုကိုမိတ်ဆက်ပေးတာကကိုညိုဆိုတဲ့သူကအခုကိုမိတ်ဆက်ပေးတယ်ခွန်လန်ပြပေးတယ်เนาะအဲ့တော့အဲ့လိုပြပေးတဲ့အခါမှာဒါကိုညိုပေါ့နော်ဟုတ်ပြီဒါဘယ်လဲကိုညိုအဲ့လိုကိုညိုဆိုတဲ့အခါမှာအဲ့လိုကိုမိတ်ဆက်ပေးတယ်ဒါပေမဲ့ကိုညိုကအခုတယောက်တည်းမိတ်ဆက်တာမဟုတ်ဒီစီပိုင်းမှာလာတဲ့သူတွေကအဲခုနကျွန်တော်တို့နံပါတ်5ဝင်မှာဆိုခေါင်းဆောင်စုကြီးမှာအများကြီးရတဲ့ခါကျတော့တူဦးတဲ့နဲ့ကျွန်တော်တို့တင်းနေပြီးသွားတာမဟုတ်ခွင်လန်းဆိုတာလူတိုင်းရောက်ပြီးတာအဲ့တော့ကိုညိုကမိတ်ဆက်ပြီးတာမောင်အဖို့ရဲ့ခွင်လန်းပြပြီးတော့မောင်နီဆိုတဲ့တယောက်ကိုလည်းခွင်လန်းပြပြီးတော့မောင်ဖြူဆိုတဲ့သူကိုလည်းခွင်လန်းပြဆိုပါစို့ဒီကမှာဘသူကိုရင်ပြလဲကိုခွင်လန်းရင်ပြဒါမဲ့အကူကမလုံချင်ဘူးငါဟိုဟာဖြစ်တယ်ဒီဟာဖြစ်တယ်ငါစဉ်းစားအောင်မယ်ဟိုဟာဖြစ်တယ်ဒီဟာဖြစ်တယ်လို့အဲ့တော့မောင်နီကနောက်မောင်ဝင်လေးလာတယ်ဝင်လေးလာပြီးသူချိုက်နေတတ်တယ်မသိဘူးစူးစားအောင်မြင်မယ်ဒီမှာအောင်မြင်နိုင်မယ်ဆိုတာသူယုံကြည်လို့သူလုပ်နောက်တဲ့အခါမှာသူက300ဘတ်လီနဲ့အရင်အသင်းဝင်လိုက်တယ်ဆိုပါစို့ဗျာအဲ့လိုအသင်းဝင်လိုက်ရင်ကိုညိုကခေါ်လာတယ်မောင်နီဆိုပြီးဒီမှာအသင်းဝင်တော့ရောက်လာလားရောက်လာဟုတ်ပြီနော်ဒီခါမှာအဲ့လိုမောင်နီလိုရောက်လာတဲ့အခါမှာပြီးတော့မှအကူကအေးငါလည်းလုံမယ်ဆိုပြီး300ဘတ်နဲ့အကူကအသင်းဝင်လိုက်တယ်ဆိုပါစို့ဒါဆိုရင်အကူဒီကိုညူမိတ်ဆက်တာဒါပေမဲ့ဒီမှာရောက်လာမယ်ကိုညူကနေမိတ်ဆက်လိုက်တဲ့ဒီလိုဒီနေရာမှာမောင်ဖြူအကူပေါ့နော်ရောက်လာမယ်အဲ့တော့မောင်နီရဲ့အောက်ကိုကိုမကြပါဘူးလားကြပါတယ်
ခန်းစားဝင်မောင်နီရဲ့ကျုပ်ခန္ဓာဝင်ရှိပြီးတော့အခုဒါအချိန်မဆွဲပဲနေအရင်အသိဝင်လိုက်မယ်ဆိုပါလို့ဗျာအရင်အသိဝင်လိုက်ရင်အကူကအပေါ်မှာနေရာရမယ်မောင်ဖြူဆိုပြီးတော့ဟုတ်လားအချိန်မဆွဲရတဲ့အကြောင်းကိုပြောရအောင်နော်ပြပြဆိုရင်အောက်မှာမောင်နီရနောက်မှအသိဝင်လာတယ်မောင်နီပေါ့ဟုတ်လားပြီးမောင်ဖြူကလည်းနောက်မှအသိဝင်လာတယ်ကိုညိုမိတ်ဆက်ပြီးတာနော်အဲ เตวินละเลยชาวรู้ซอรี่เนาะมาทาไล่มองมาทาไล่เนาะอุ้มมามองว่าใช่มั้ยครับเอาอยู่ละแล้วกูมองอยู่ว่าอิญเนี่ยอยู่ทาไล่ดิอะตีนเนี่ยဝင်ไล่ดิだဆိုရင်มองนี่เนี่ยมองว่าน้องมาဝင်ดิพี่တော့ตรุก็มองนี่เนี่ยมองว่ากูเนี่ยเอากูไม่เอาล่ะอยากดิบดุขอเลยกูขอล่ะไม่ขอ เนาะไม่ขอดาใบแม้อกูโจกันน่ะกูไม่ใช่ล่ะใช่ดิบาอย่างชื่อเลยเปล่าล่ะดิซีบวายอีอ่ะกูติติไม่ติติขอขอไม่ขอขอตะเกจูซาได้ตูตะเกไม่มีน้องอ่อมมายောက်ชื่อนี่แหละดูดิเนี่ยอโจขันษาป่วยปี้เลยหนูเปล่าพี่ดาซีบวายเองมาเนาะตะเกจูซาเองจ้อท่าได้ต้นน้ํามางาเนี่ยเบยมาเตี่ยวญามาเตี่ยวตะเกจูซาได้ตู อู้ตุ้ยเองอ่อมเย็นไปรู้เปล่าเลยไอ้นี่คามาอกูมองอยู่แกดิบัดชั้นมามองนี่แน่มองอ่ะชูซาแล้วก็มองว่าอติชูซาได้เนี่ยถ้าเกิดอกูดิบัดชั้นมาเตียวตุ้ยเองวนๆยะดิอ่อมเย็นได้ดิดอกดีลูกอ่ะอกูขอล่ะมะหุบกูดาแม้ยะได้ครับเนี่ยไอ้เรื่องจังไม่รู้ฉันบอกเฉยน่ะอะเย็นเนี่ยอยู่ท้ายะได้อาจารย์เองอ่ะ ကိုအောက်မှာကိုမသိတဲ့သူတွေလည်းခန်းစားခွင့်ရှိတယ်ခေါ်ချလာတယ်ဘัวခေါ်ချလာတယ်သူတွေလည်းခန်းစားခွင့်ရှိတဲ့အတွက်ကြောင့်မလို့အရင်အသိဝင်ထားရှင်ပို့ပြီးတော့ကို့အတွက်အကျိုးရလက်ရှိတယ်ဆိုတဲ့အရာလေးကိုကျွန်တော်လာပြီးတော့ညှဝေပေးတာခင်ဗျဒါကြောင့်မလို့မိတ်ဆွေသည်ဆက်ဆက်မောရဲ့ဝင်ငွေပလန်ကိုသိပြီးနားလည်ပြီးဆိုရင်ဒါပေမဲ့အရာအလုံးကြီးကို အရင်နားလဲချင်တာထက်တကယ်လှုပ်ချင်စိတ်ရှိလားဒါမှမဟုတ်ရင်ကိုယုံကြည်စိတ်ရှိလားဒီနှစ်ချက်လေးကိုပြန်ဆန်းစစ်ပါလှုပ်ချင်စိတ်ရှိတယ်ယုံကြည်တဲ့စိတ်ရှိတယ်ဆိုရင်မိတ်ဆွေချိန်မဆွဲနဲ့ဝင်ရလောက်ကဒါမှမဟုတ်လှုပ်ချင်စိတ်ရှိရင်တင်ပေးတဲ့ကလူတွေမှာတင်ပေးရင်တတ်တယ်ဒီတော့ကြောင့်မလို့မဆိုးရင်ဒါမဲ့လှုပ်ချင်စိတ်တော့ရှိတယ်ယုံကြည်မှုမရှိဘူးဆိုရင်တင်ပေးရင်တ
ကျွန်တော်ကိုယ်ကိုပြန်ဆက်စစ်ပါဆက်စစ်ပြီးလို့ရှိရင်အဲ့ဒီနှစ်ချက်မိမိရှိမှာရှိတယ်ဆိုရင်မိမိဒီအချိန်မစွဲဘဲနဲ့ကျွန်တော်ပြောသလိုမျိုးဒါအရင်ဦးဆုံးနေရာယူပါလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်နာမည်ကကိုယ်ကိုပြောလို့ခေါ်ပါတယ်အားလုံးလည်းမင်္ဂလာပါနော်